အရင်ရောဟိုအချစ်ချစ်အရင်ညှိနေစရာမလိုအရင်နေ့ကဟိုဟာဖြစ်ပြီးသားဆိုတော့လေခင်နေပြီးသားဆိုတော့ကတ်မှာလဲ၃-၅ကြော်လောက်ကအမြဲတရဲတွဲဆိုတော့အရင်ရောဟိုဟာဖြစ်နေစရာမလိုဟိုရှင်မူလာတို့ကိုကူလာပြီးတော့အရင်စီနေရာကောင်းပြီးသားပါသူကအများကြီးလမ်းပြပေးပြီးတော့ညီမတို့ကိုလည်းလက်တွဲခေါ်ပေးရပေါ့နော်ညီမတို့ကြတော့ဒီနှစ်မှသင်တန်းစင်းတာဆိုတော့တွေ့ကြုံအများကြီးမရှိ ဆာအင်းမိတ်ဆာအင်္ဂလာဘာကျွန်တော်နာမည်ကတော့တင်ကတူပါဒီနိုရီဇင်အကြောင်းပြချက်မရှိစကားအမှာဆိုရင်ကျွန်တော်နေပါနေရနေပြီးတော့ပါဝင်ပြီးတော့ပြောဆောင်ပါဦးဖြစ်ပါတယ်ဟုတ်ညီမကတော့အတွင်မူဖြူနေရနေပြီးတော့မှာပါဝင်ပြီးတော့ပြောဆောင်ပါပါရှင်ဟုတ်မင်္ဂလာပါညီမကတော့မေဦးမိုးလို့ခေါ်ပါတယ်ဒီကားထဲမှာတော့မေဆင်ဆိုတဲ့ character တွေကနေပါဝင်တိကျဆောင်လာပါရှင်ဟုတ်ကဲ့မင်္ဂလာပါဗျာ ကျွန်တော်လည်းမရရလာထောက်ပါကျွန်တော်ဒီလူကြီးရဲ့အကြောင်းပြချက်မရှိတကားထဲမှာကျွန်တော်ရဲ့စက်ကောင်နေမှာဒီဆွေးနေပေါင်းပြီးတော့ဒီစားရှိမှာဘယ်စက်ထားဘူးစက်ကားရေးရှိလာလို့ရှင့်အဲဒီစက်ကတော့ကျွန်တော်တော့ပထမဆုံးစက်ကားပါလေခင်ဗျာပထမဆုံးစီးရီပေါ့အညီမတို့အရှိမနှစ်ကားရေးကိုပေါ့နော်တိတိကျကျဆိုလို့ရှင်နှစ်ကားပေါ့ရေငုံညများရေခုနအဖန်ရေနှစ်ကားရေဒါတွေကသုံးကားမြောက်ကားတွေပါရှင့်ဟုတ
ခံပါတယ်။ကဲ။ပမောဆုံးကဆိုဘူတွေစူးစမ်းကြမလဲပေါ့။ဘောလုံးလေးတငယ်ချင်းလေးဆိုဟုတ်တယ်ဟုတ်တယ်အဓိကကတော့အဲ့ဒါအရင်ပြောတာပဲဆိုတော့ဒီဘတ်တရားလူတွေ9ရောက်တာဒီမှာပါတယ်ဆိုတော့လေအာတော်တော်လေးဝမ်းသာမိရယ်ပြီးတော့ကိုယ့်လူတွေကြီးပဲဆိုတော့ဟိုစင်းနေမှာတွေ့ရခါမှာဆိုလို့ရှိရင်အရင်အခက်ခဲမရှိပဲနဲ့အေးစစနဲ့ရမယ်လို့ထားချင်တယ်ပေါ့နော်ဘလို့ဒီတဲ့မှာငွေချင်းခံနေရပဲလားဘလို့မိုးလေးတွေပါကြပါလားညီမတို့3ယောက်က3ယောက်ဆိုတဲ့ငွေချင်းဒီ4ယောက်ကတစ်ဖွဲ့ပါကျွန်တော်နည်းနည်းတစ်ဖွဲ့ထွက်နေတယ်ဘလို့နေရပါမှာလဲအဲကျွန်တော်ကဒီထဲမှာဆင်တော့နေတာကရက်တာပေါ့အဂျင်ထရိနာနေရာနေပြီးထရိနာအောင်နာပေါ့လေအဲ့နေရာနေပါဝင်ပြီးတော့တောဆောင်ပါအရင်ရောဟိုအချစ်ချစ်အရင်ညိနေစရာမလိုအရင်နေ့ကဟိုဟာဖြစ်ပြီးသားဆိုတော့လေခင်နေပြီးသားဆိုတော့ကတ်မှလည်း၃ငါကျော်လောက်ကအမြဲတရဲတရဲဆိုတော့အရင်ရောဟိုဖြစ်နေစရာမလိုပြင်ဆင်မှုအနေနဲ့ကတော့ညီမတို့အဲ့ဒီ active workshop လေးတွေလုပ်ဖြစ်တယ်အဲ့ဒီမှာကတော့အတောင်တောင်လိုအပ်တာလေးပြောဖြစ်တယ်ပေါ့ဆရာနဲ့လည်းအများကြီး trainer ဆိုတော့လေဆရာလည်းတေချာညီမတို့တေချာတင်ချာပေးရပါတယ်အများကြီးဒီ character တစ်ခုချင်းစီပေါ်မှာကဲတေချာလည်လာထားပါရဲ့ရှင်။ကိုရှင်မူလာတို့ကိုကုလားပြီးတော့အရင်စီနီယာကောင်းပြတာပါသူကအများကြီးလမ်းပြပေးရပြီးတော့ညီမတို့ကိုလည်းလက်တွဲခေါ်ပေးရပေါ့နော်။အာညီမတို့ကျတော့ဒီဒီနှစ်မှသင်တန်းဆင်းတာဆိုတော့အတွေ့အကြုံအများကြီးမရှိသေးဘူး။အာဆိုတော့သူကအများကြီးသင်ပေးရတယ်။အာပြီးတော့အရင်နဲ့ဖို့ရေးပါစီနီယာတွေကတော့စီနီယာတွေအားလုံးကအကုန်လုံးလက်တွဲခေါ်ပါတယ်။အဲပြီးတော့ဒါကျွန်တော်တို့ဒါဟိုအငယ်ဆုံးတွေလို့ပြောလို့ရပါတယ်ဒီဘက်ကတည်းကမှကျွန်တော်တို့အငယ်ဆုံးတွေပြီးတော့ဒါပရမအုံဆုံးယုံနဲ့စပြီးတော့ဟိုတေးဥဆောင်နဲ့ဇာလန်ပေါ့နော် CV ဆိုတော့ဒါဟိုကိုယ့်ဘက်ကလည်းလိုအပ်တာရှိရဲ့ဒါကိုယ့်လူမတော်လည်းဟိုပြောဖို့အကြံပေးဖို့သူပြနေလဲဟိုကိုယ့်ဘက်ကနေတောင်းဆိုရဲဒီဘက်ကလည်းလိုလိုက်လေပြောင်းနေတော့ပေါ့မှာရတယ်ဖြစ်ခဲ့ဟုတ်အာအများကြီးချပြတော့ဘူးရှိပါတယ်ညီမတို့အနေနဲ့ကတော့အခုလေဟုတ်ကဲ့ဒီလည်းတွေ့ရတာအလုံးအယုံဆိုင်နေတယ်ဟုတ်တယ်ဟုတ်တယ်ပရမအုပ်ဆုံး project နဲ့စပြီးတော့ထိတွေ့ရမယ်ခါဆိုတော့ပရမအလုံးလေးလေးသားသားနဲ့လေးလေးနက်နက်နဲ့ကိုယ့်ရဲ့တာဝန်ယူထားတဲ့သက်ကောင်ကိုတော့အကုန်လုံးကပြီးဆိုင်နေကြတယ်ဒါပြီးရင်လည်းကျွန်တော်တို့စပြီးတော့ challenge တွေရုံးနေရိုက်ဖို့တော့ရှိပါတယ်ရှိပါတယ်ဟုတ်ပြကြလဲအလုံးအပ်ပါဆက်အပ်ပေးကြပါဦးရှင်ဟုတ်ဒီကတော့ပါဝင်ပြီးခဲ့တာလေးရောဟုတ်ညီမတို့ကတော့ casting ဝင်ပြီးတော့မှပါဖြစ်သွားပါပေါ့နော်ကျွန်တော်တို့3ယောက်ကကြတော့အဲ့ဒီကာရက်တာနဲ့ဘိုင်နိမ်းနဲ့ခေါ်တာပေါ့ကာရက်တာနဲ့ kait နေဆိုပြီးတော့ casting ခေါ်ရဲဟုတ်အဲတန်တန်းဆင်းပြီးတော့တလလောက်ပဲရှိသေးတယ်အဲ casting ခေါ်ရဲခေါ်ရဲနဲ့အဲ့မှာဝေရှောင်းနဲ့ပါသွားပါ casting မှာဘယ်လိုတွေ့စားနေလဲအဲ casting မှာတော့ကိုယ့်ကာရက်တာကိုဟိုအရင်တီးကြကြရည်ဒီထည့်ရောမသိရသေးဘူးပေါ့နော်ဒါပေမဲ့သူတို့ script လေးပေးရင် script လေးကိုတေချာလေးလုပ်တယ်ပြီးတော့ဟို script ပေးရဲဆိုတာတက်ပြီးတော့ပေးရမျိုးမဟုတ်ဘဲနဲ့ညီမတို့တစ်ပတ်လောက်လိုရဲကြိုပေးထားတာဆိုတော့တစ်ပတ်လောက်ကိုတေချာပြင်ဆင်ချင်းရှိရပေါ့နော်ဒီ character အတွက်ကိုအဝတ်အစားပိုင်းရောဟိုသူ့ရဲ့ဟို character ကို analysis လုပ်ပြီးတော့တေချာလေးဟိုညီမတို့ပြင်ဆင်ပြီးတော့မှလည်း casting ဝင်ခဲ့ရဆိုတော့အခုလိုမျိုးပါဝင်ခဲ့ပါဝင်ခွင့်ရတဲ့အတွက်လည်းအရန်ခွင့်ရမိပါတယ်ရှင်ဟုတ်ဟုတ်ကျွန်တော်လည်းတူတူပါပဲ script ကတပတ်ကြိုပြီးတော့ပြီးတော့ကျွန်တော်လည်းဒီလို casting ဝင်တဲ့သူတွေအတွက်ကပို့ပြီးတော့ assemble ရဲ့ preparation time ပို့ရတယ်ပေါ့လေအဲကျွန်တော်ဆိုလို့ရှိရင်နှစ်နေရာဝင်ရတာနှစ်နေရာဆိုတာဒီနေတာနဲ့ညီညီနဲ့နေရာဝင်ရတာအဲ့မှာကျွန်တော်နေတာနေရာရသွားပေါ့အဲ့လိုမျိုးပေါ့
ညီမတို့ရဲ့ဒီ low reason အကြောင်းပြချက်မရှိတော့စကားလေးကိုအများကြီးပဲအားပေးကြပါအောင်ပြီးတော့ညီမတို့အကုန်လုံးကိုလည်းချစ်ပေးကြပါအောင်လို့ဒီကနေ့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ low reason စကားလေးမှာကျွန်တော်တို့ပရိသတ်နဲ့အလိုအမြင်နည်းသေးတဲ့အတိတ်တွေဒီဥစ္စာအတိတ်တွေကိုကျွန်တော်တို့အများကြီးပါတယ်အကုန်လုံးလေးကြိုးစားထားရဆိုတော့အားလုံးကိုဒီမှတ်ပြီးတော့အားပေးဖို့ဥစ္စာမြေတရက်ကိုခံပါတယ်ဟုတ်ကဲ့ဆီစတမ်ပါ